ဒီနေ့ကတော့လူချင်းတွေ့ဆုံပြီးတော့ဗီဒီယိုကိုဝေချင်အစီအစဉ်ကိုလုပ်ဆောင်မှာဖြစ်တယ်။တနင်္ဂနွေနေ့ကတော့လူချင်းတွေ့ဆုံပြီးတော့ဗီဒီယိုကိုဝေချင်အစီအစဉ်ကိုလုပ်ဆောင်မှာဖြစ်ပြီးအင်္ဂါနေ့မှာတော့ကျွန်တော်တို့ online အစီအစဉ်နဲ့ပဲဒီကာလမှာဆက်လက်ပြီးတော့လုပ်ဆောင်သွားမှာဖြစ်တယ်။အဲဒါကြောင့်မလို့တနင်္ဂနွေနေ့ off day ရည်တွေ့ရဖျားကိုတည်တဲ့အချိန်ဖယ်ထားပြီးတဲ့ဒီတွေအတူတူကလာရောက်ပြီးတော့ပါဝင်ပါလို့အရောက်ချင်းစီရန်ကိုဖိတ်ခေါ်ချင်ပါတယ်။ကျမတို့အစီအစဉ်ကိုလုံးဆောင်နေအခါမှာလေမလေးရှားအစိုးရရဲ့ချမှတ်ထားတဲ့စီကံချက်လေးတွေကိုကျမတို့ပြောပြသွားချင်ပါတယ်။အသင်းတော်ကိုလာမယ်ဆိုလို့ရှိရင်အားလုံးအတွက်လုံခြုံစိတ်ချဖို့ရန်အတွက်ကျွန်တော်ရဲ့အသင်းတော်ရဲ့ Facebook page ပေါ်မှာ link ကိုရယူလို့ရပါတယ်ပြီးတော့ကျမတို့ရဲ့ registration တွေလောက်ဆောင်ပြီးပြီဆိုရင်ကျမတို့ barcode ကိုအသင်းတော်ကိုလာတဲ့အခါမှာယူလာပေးဖို့ရန်အတွက်အထူးပဲပြောပြချင်ပါတယ်။ မင်္ဂလာပါကျမတို့ဘုရားကျောင်းကိုရောက်လာတဲ့အခါမှာအွန်လိုင်းမှာ register လုပ်ထားတဲ့အရာတွေကိုဒီနေရာမှာအရင်ဆုံးစကန်လုပ်ရမှာဖြစ်ပါတယ်ပြီးမှပဲကျမတို့ကိုအပူချိန်ကိုတိုင်းရမယ်ပြီးရင်ကျမတို့ QR code ကိုကျမတို့စကန်လုပ်ရမှာဖြစ်တယ်ပြီးတော့မှကျမတို့လက်ကိုဟန်ဆာနိုင်းနဲ့ကျွန်တော်လက်ဆက်ပြီးသွားပြီလို့ရှိရင်ဘုရားကျောင်းနှခန်းလေးကိုဝင်လို့ရပါပြီ ကျမတို့ရီဂျစ်စတာတွေအားလုံးလုပ်ပြီးသားပြီဆိုရင်ကျမတို့ဖျားကြောင်ခန်းနဲ့ဝင်ဖို့ရန်အတွက်ဒီစတစ်ကာလေးတွေကိုတက်သွားဖို့ရန်အတွက်လိုအပ်ပါတယ်ဖျားကြောင်ခန်းမလေးကိုဝင်လာပြီဆိုရင်တော့အားလုံးအတွက်လုံခြုံဖို့ရန်အတွက်အချင်းချင်းလက်ဆွဲနှုတ်ဆက်တဲ့အရာတွေကိုလုံးလုံးမရပါဘူးပြီးတော့တယောက်နဲ့တယောက်ခန္ဓာကိုထိတွေ့ပြီးမှနှုတ်ဆက်လို့လည်းမရပါဘူးပြီးတော့ကျမတို့တယောက်နဲ့
တော့လုံးဝရမ်းပြီးမှသာလှုပ်ဆက်လို့ရပါတယ်အတင်းတော်ကိုလာတဲ့အခါမှာသတ်မှတ်ထားတဲ့ခုံနေရာမှာထိုင်ပေးရပါမယ်သတ်မှတ်ထားတဲ့ခုံနေရာတွေကိုမိမိစိတ်ကြိုက်ရွှေ့ပြီးရပါဘူးအတင်းတော်ဆီစဉ်ပြီးသွားတဲ့အခါမှာစူရီချင်းများမလုပ်ပေးနဲ့တခါတည်းအလေးကျတန်းစီပြီးတော့အပြင်ကိုထွက်ပေးရပါမယ်။ခရီးအောင်ဆီစဉ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီလိုကမိခါရောက်ပြန်ပြီးဖတ်တဲ့အခါမှာစပွိုင်းဝိုင်းတစ်ခုမှလူလေးယောက်ပဲထိုင်လို့ရမှာဖြစ်တယ်။အသက်ဆင်းနေအောင်ရှိတဲ့ကလေးတွေနဲ့အသက်90ကျော်ရှိတဲ့လူကြီးတွေကိုတော့တဲ့တော့ရဲ့ service ကို online ကနေပဲပါဝင်ဖို့ရတဲ့အားပေးချင်ပါတယ်။အကေလို့အကိုကနေမကောင်းတဲ့သူဆိုရင်တော့ online ကနေပဲ service ကိုပါဝင်ဖို့ရတဲ့အားပေးချင်ပါတယ်။အသင်းတော်ကိုလာတဲ့အခါမှာအစအလေးအစုံဒီ mask လေးကိုတတ်ထားဖို့ရတဲ့လိုအပ်ပါတယ်။အားလုံးပဲပြန်တွေ့ရအောင်။